Only me နေတင်ရင်မတည်မြဲခြင်းမှာကိုတည်တဲ့အခါဘာမှယူသွားလို့မရတာသိတယ်တချို့အရာတွေဆိုတာကိုမတည်ဆုံးခင်ကလေးကလက်လွတ်လိုက်ရတာပဲအစင်ပြေတဲ့အခါခါကိုဖတ်မယ်အစင်မပြေတဲ့အခါလက်ကိုလှုပ်ချမယ်ဘဝပဲနီးမလားလို့အနားကိုပို့တိုးလိုက်မိတိုင်းစီဝိုင်းအပြင်ကိုတဖြည်းဖြည်းရောက်လာကြတယ်ကြာတော့အဝေးဆုံးကိုမရောက်ချင်တဲ့အတွက်နီးရမှလည်းကြောက်လာတာပဲမမွေးခင်ကလေးကဝေးမဲ့စားတာတွေနဲ့ငါတို့ဟာမလွမ်းပါဘူးလို့စိတ်ကိုလိမ်ညာလိုက်တာဟာလူကြီးတိတ်မှဖွင့်ရတဲ့တကားတစ်ချက်လိုထွက်သွားတော့မှကြောပြင်ကိုငေးရတဲ့မျက်လုံးတွေလိုသူရှိမဲ့အရက်ကတိမ်တွေကိုကြည့်တယ်ပြီးတော့တန်တပားကျိုးအောင်နေစဉ်လွမ်းနေတိုက်စားခံရတာချင်းတူပေမဲ့သူကမ်းမကကျေပြန်ပြီးကိုဘဝကပြိုရတာတော့ကန်ခီတယ်လို့တွေးလိုက်ယုံကဘာဟိုဘက်အချမ်းမှာကျဲရီကြွေတာလှတယ်လို့သူတို့ကြည်နူးနေခြင်းနေကြွေတာကိုထမ်းရင်ကဘာဒီဘက်အချမ်းလေးကငေးနေမယ်ပျော်စရာပဲမဟုတ်လားရေစက်ကြံသေးတယ်ဒါပေမဲ့ထပ်တွေ့ဖို့မရှိဘူးမဖြစ်မနေဆိုရင်လည်းမီလီယိုချင်းကိုပဲထက်ခါတွေ့ကျင်နေတယ်အမြင့်ဆုံးကိုမိုက်ကန်းစွာပြန်ဝဲသွားတော့မှရေလုံးကိုပိုက်ပြီးအိမ်ပြန်ရေးရတယ်လူတွေမြင်အောင်ပြောမယ်တကယ်ကကောင်းကင်ကြီးကောင်းမော့ပြိုကျလာသလိုမျိုးမိုးတွေကရွာနေလိုက်တာကျေးဇူးတင်ပါတယ်မင်းမျက်နှာမမြင်ရတာနိဗ္ဗာန်ကိုမျက်နှာမူထားရသလိုအပူအပင်ကင်းနေအေးချမ်းနေတိတ်ဆိတ်တယ်အဲ့ဒါလိုအလိမ်ညာတွေနဲ့မင်းကိုကျေးဇူးတင်ပါတယ်ငါတို့ဝင်းရင်ငိုမဲလို့ငါမပြောဘူးအော်မငိုဘူးလို့လည်းမပြောခဲ့မိဘူးနော်တကူရဲ့အခန်းနဲ့ဘဝကိုချိုးပြီးပုံလိုက်တယ်စက်ပြားနဲ့ထည့်မယ်တတိယစိတ်ကိုစောင်းပြီးလျှော်တယ်နာကျင်အညစ်အကြေးဟာရေစေးတိုင်းအယောင်ကျွတ်တယ်ဟော်ရီစွာဆက်ဆံပြီးတယောက်ဘဝတွေကအရာတွေကိုပိုင်ရှင်မသိအောင်နောက်တစ်ယောက်ကခိုးယူခဲ့ဘူးတယ်။မျက်ရည်ကြောင့်ဖြစ်တည်လာတဲ့တည်းဆိုတာလဲမွေးရပါအသေးမှအဲ့ရာကလေးနဲ့ပေါ့။ဇက်နာဆုံးချိန်ဆိုတာပျောက်ဆုံးမှုတစ်ခုအတွက်မျက်နာကိုအလားဆုံးပြုံးပြီးရင်ဘက်ကိုမလုံမချုံဖုံးထားရတာမျိုးမလွမ်းဘူးလို့ဟန်ဆောင်လိုက်တယ်။တိတ်ပြီးပြင်းတာပဲလို့မင်းကိုထေသေးချင်းုံကလွဲပြီးတကယ်ကြီးလွမ်းနေရတာတခုခုကိုတတိယနေတဲ့၍မင်းနိုင်ရာတွေကြက်မှာမဟုတ်ဘူးဘဝမှာမျက်ရည်ကင်းကင်းရှင်သန်ခြင်းလာရင်မင်းကိုမင်းနောက်မေးထားဖို့လိုလိမ့်မယ်သူများတွေဆုံးရှုံးတော့ကိုပခုံးမှာတင်းပြီးပြုံးပေးခဲ့တယ်လို့ကိုပြိုလဲတော့ဘသူပခုံးကိုပြေးဖက်ပြီးငိုရမလဲဘဝကဘယ်နည်းနဲ့မှပြန်ဖွင့်လို့မရတဲ့စူဘူးလေးတစ်လုံးလိုပဲအမှတ်မရှိခြင်းတွေကိုပဲတည်တဲ့အထိစူဆောင်းထားခဲ့ရတယ်နားလဲပါတယ်ဆိုပြီးဝင်လာတော့လေသူတို့ပဲနားမလည်နိုင်စရာတွေနဲ့ထားခဲ့တော့လေသူတို့ပဲတန်ရောစင်ဟာဖြစ်လွယ်ပြက်လွယ်ဖတ်ထားတဲ့လက်ကိုကြော်ပြီးပခုံးပေါ်နင်းတက်လာသူတွေရှိတယ်ကို့အထီးခိုက်တွေကိုကြီးလောင်ပြောင်ယုံတီးတန့်ဟာတလို့ရက်ကြည့်နေသူတွေရှိတယ်တစုံတစ်ယောက်လာရောက်တဲ့အခါကို့ဘဝတကားကတတိပေးစာကိုဖတ်ပါမွေးရပါအမာရွတ်တွေနဲ့မှုကျေးဇူးပြုပြီးဘယ်တန်ရမှတကားမခောက်ပါနဲ့ကိုမနစ်တက်တဲ့စကားတွေကိုတပားသူတွေပြောတာထက်ကိုနှလုံးသားနဲ့အနီးတစ်ဝိုက်ကလူတွေပြောမှာကိုပိုလို့ခံရခက်ပါတယ်တချို့မိကုန်းနေကြပြန်တော့လဲအဖြစ်မပေါ်ပဲပျောက်ကွယ်သွားကြတယ်ဥပမာငါတို့တယောက်ကိုတယောက်တကယ်လိုအပ်ခဲ့ကြသလားတချို့မိကုန်းတွေထဲမှာလဲဖြေစရာမလိုတဲ့အဖြေတွေပါဝင်နေပြန်တယ်ဥပမာမင်းငါကိုတတိမရတော့ဘူးမဟုတ်လား
နာစရာနဲ့ဖြေဖို့တောင်မပတ်သက်ခဲ့ကြသူတွေမှာလွမ်းတဲ့အခါဖြေစရာမဲ့လာတယ်။ဘာနဲ့ဖြေမလဲ။တရားနဲ့ပဲလား။ဝေးပြီဆိုရင်ဘယ်ရင်ဘက်မှအကောင့်တိုင်းမကြံတတ်လို့အရာရာကိုအကောင့်တိုင်းထားပါ။တန်ရင်စေလုံးရင်ပြီးတဲ့။မတန်မယာကြီးချေးပြီးမချိမဆန်ကြီးဘေးမတွေ့ခြင်းဘူး။လွှဲဆောင်လို့မရပဲကြုံလာခဲ့ရင်လဲမင်းဘဝနဲ့မင်းငါဘဝနဲ့ငါပြစ်ပြစ်ခါခါပေါ့ဆန္ဒတွေလည်းမရှိတော့ဘူးညှော်လင်းချက်တွေလည်းမရှိတော့ဘူးအဆင်ပြေတဲ့အခါမျိုးသိမ့်မယ်အဆင်မပြေတဲ့အခါလည်းမျိုးသိရမှာပဲမသက်တာမှန်တိတိကြီးနဲ့တစုံတစ်ယောက်စီမှာကိုယ်တန်ရာတွေကိုဘယ်တော့မှမိတ်တူမပွားတော့ဘူးနာပြီးရင်လည်းနာစရာတွေကိုမကြုံကျင်တော့ဘူးပရင်းမောက်တစ်ခုမှရက်ပြီးတစားမှောင်သွားတဲ့ညနေတွေကိုကြည့်မယ်ဝမ်းနေစရာတွေနဲ့ဝမ်းနေလာတာမျိုးလဲကြုံမယ်အရက်တွေလည်းတောက်ချင်တောက်မယ်အက်ဆီဒန့်တွေလည်းဖြစ်မယ်စူးစိုက်လုပ်ချင်လည်းလုပ်ပြင်းမိမယ်မတတ်တာစရာတွေလည်းတတ်တာမဲ့အရာကိုရွေးပြီးလဲရန်ငေးချင်နေမယ်အဲ့ဒါဘဝလို့ခေါ်တယ်